နောက်ဆုံးသောကာလဖျားမှုတော်လက်ခံပြီးတလကြာမှာအသင်းတော်ခေါင်းဆောင်ကျန်းလင်းကကျမရဲ့စိတ်ထက်သန်မှုကိုမြင်ပြီးအဖွဲ့ခေါင်းဆောင်လုပ်ဖို့တာဝန်ပေးတယ်။အဲ့ဒီတော့ကအသင်းတော်မှာတလတည်းကြာပြီးအသင်းခေါင်းဆောင်ကအဖွဲ့ခေါင်းဆောင်ရာထူးပေးလို့ကျမအယမ်းခုန်ယူမိတယ်။အဲ့ဒီနောက်တာဝန်ကိုဖြည့်ဆည်းရမှာပိုကြိုးစားတယ်။ကျမတို့အသင်းတော်ရဲ့အသင်းသားဦးရေတိုးမြင့်တိုးနေလို့အသင်းတော်က2ခုကွဲသွားခဲ့ပြီးအသင်းတော်2ပါးတည်းကတပားရဲ့ခေါင်းဆောင်တစ်ယောက်အနေနဲ့ကျမအရွေးခံခဲ့ရတယ်။ကျန်းလင်းကဒီအသင်းတော်2ပါးကိုကြီးကြပ်တာပါ။တခါကစီဝေးပွဲကိုကျန်းလင်းတက်တော့အကိုလီကမေးတယ်။ဒီနေ့ဘယ်ဖျားနှုတ်ကပတ်တော်ကျမ်းပိုက်တွေဖတ်ရမလဲတဲ့။ကျန်းလင်းကပြုံးလိုက်ပြီးပြောတယ်။ဒီနေ့ဖျားနှုတ်ကပတ်တော်တွေမဖတ်ဘူး။အဲ့ဒီအစားကျွန်တော်တို့ရဲ့အတွေ့အကြုံတွေကိုဆွေးနွေးကြရအောင်တဲ့အကိုလီကပြန်ပြောတယ်။စီဝေးပွဲမှာဖျားနှုတ်ကပတ်တော်တွေမဖတ်တာကအသင်းတော်အသက်တာစီးမြင့်နဲ့ဆန့်ကျင်နေတဲ့ဟုတ်တယ်အကိုလီကိုပြောလို့မပြီးခင်ကျန်းလင်းကသူ့ကိုသဘောမကျတဲ့အကြည့်နဲ့ကြည့်ပြီးပြောတယ်။ခင်ဗျားကဝိညာဉ်ရေးချက်မှုနေပြီးတမန်တရားကိုနားမလည်ဘူး။ဒါကြောင့်ခင်ဗျားကိုကူညီဖို့ကျွန်တော်ဒီမှာရှိနေတာ။ခင်ဗျားအသက်ဝင်ရောက်မှုအတွက်လည်းဒါကအကျိုးရှိမှာပါတဲ့။ဖျားနှုတ်ကပတ်တော်တွေကအိမ်မှာဖတ်လို့ရတယ်။အဖွဲ့တွေမှာကျွန်တော်တို့ရဲ့အတွေ့အကြုံတွေကိုဆွေးနွေးပြီးတခြားသူတွေရဲ့အတွေ့အကြုံတွေကနေသင်ယူသင့်တယ်။ဒါကကျွန်တော်တို့ရဲ့အသက်ဝင်ရောက်မှုကိုမြင်စေမှာခင်ဗျားကပြောတာနားမထောင်ပဲဩဝါဒပဲပေးနေတယ်ခင်ဗျားကနှောက်ယှက်နေတာပဲထပ်လို့ကြည့်ဒါခင်ဗျားနောက်ဆုံးပွဲဖြစ်သွားမယ်တဲ့အကိုလီယိုကခေါင်းငုပ်ပြီးနှုတ်ဆက်နေလိုက်တယ်အဲ့ဒီအချိန်မှာကျမကိုယ့်ဘာသာတွေးမိတယ်စုဝေးပွဲတွေမှာဖျားနှုတ်ကပတ်တော်တွေကိုဖတ်ပြီးတမန်တရားကြောင့်မိထာရပြုတင်တာငါတို့ပြောတာကဖျားနှုတ်ကပတ်တော်တွေပေါ်အမြဲခြေပြုတင်တယ်ဒါကအသင်းတော်ရဲ့အသက်တာစီးမြင့်တစ်ခုပဲဟုတ်တယ်ကျန်းလင်းကဖျားနှုတ်ကပတ်တော်တွေကိုစုဝေးပွဲမှာမဖတ်တာကစီးမြင့်တွေကိုစန့်ကျင်တာမဟုတ်လား။ तू ကကျမတို့အသက်ဝင်ရောက်မှုအတွက်အဲ့ဒါကိုလုပ်နေတာလို့ကြီးကြီးကျယ်ကျယ်ပြောလိုက်သေးတယ်။ဒါမျက်နှာပြောင်တိုက်တဲ့အလိညာပဲလို့ဟုတ်တယ်ဟုတ်တယ်။ဒါကိုသုံးသပ်ရင်ကျမနည်းနည်းဒေါသထွက်သွားတယ်။ तू နဲ့စူးစမ်းပြီးမိတ္တဟာယပြုဖို့ဆုံးဖြတ်တယ်။ဒါပေမဲ့သူ့ရဲ့လန့်စရာမှုန်ကုတ်ကုတ်မျက်နှာကိုမြင်လိုက်ရတော့ပါးစပ်ပိတ်ထားလိုက်ဖို့ပဲဆုံးဖြတ်ခဲ့တယ်။ကျမတွေးမိတယ်။ तू ကငါ့ကိုအထင်ကြီးလေးစားတာ။သူ့ပြဿနာကိုထောက်ပြလို့စိတ်နှောက်ယှက်ဖြစ်သွားရင်ငါကကျေးဇူးမသိတတ်သလိုကို့အတွက်ဘာကောင်းတယ်ဆိုတာမသိဘူးလို့ तू ပြောမှာမဟုတ်လားလို့ပေါ့ထားလိုက်ပါ။ तू စိတ်ဆိုးနေတော့ဘာမှမပြောတာအကောင်းဆုံးပဲအကိုလေးကိုဆက်ဆံတယ်လို့ तू ငါ့ကိုဆက်ဆံပြီးငါ့ကိုတကယ်စူးချင်းစူးမှာအသင်းတော်အသက်တာနှောက်ယှက်လို့ငါအမတ်လျှော့ခံရရင်ငါခေါင်းဆောင်ယာဒူဆုံးရှုံးရုံမကစုဝေးပွဲတွေကတော့ပိတ်ပင်ခံရခြင်းခံရမှာလို့2 လကြာပြီးတဲ့နောက်ကျမတခြားအသင်းတော်မှာတက်ရောက်တဲ့ညီမကျန်းနဲ့ဆုံးရပြီးစိတ်ပြက်လက်ပြက်နဲ့ကျမကိုပြောပြတယ်။ကျန်းလင်းကတင်းနောက်2ယောက်ကိုထင်တယ်လို့ထုတ်ပစ်ပြီးအစားထိုးလိုက်တယ်လို့ညီကိုမောင်နှမတွေကိုရေလောင်းပေးဖို့ဆွေမျိုးတယောက်ကိုတာဝန်ပေးခဲ့ပေမဲ့အဲ့ဒီဆွေမျိုးကတမန်တရားကိုအားမထုတ်လို့ဖះနှုတ်ကပတ်တော်နဲ့ဆိုင်တဲ့အတွေ့အကြုံနဲ့သိနာလည်မှုမရှိတာကြောင့်စုဝေးပွဲတွေကနေဘာတစ်ခုမှမရကြဘူးတဲ့။ညီမကျန်းကပြောသေးတယ်။စုဝေးပွဲတစ်ခုအတွင်းမှာကျန်းလင်းရဲ့ဆွေမျိုးကိုသူအကြံပေးဖို့ကြိုးစားခဲ့ပေမဲ့အဲ့ဒီဆွေမျိုးကလက်မခံပဲညီမကျန်းကသူ့ကိုဖိနှိပ်ဖို့ကြိုးစားနေတယ်လို့ပြောတယ်။ကျန်းလင်းကတိသွားတော့ညီမကျန်းရဲ့အဖွဲ့တွေကညီကိုမောင်နှမတွေကအသင်းတော်အသက်တာကိုနှောက်ယှက်နေပြီ။သူတို့ရဲ့လုပ်ရက်တွေကိုဆင်ញင်နေတယ်။ဒီလိုနဲ့သူကသူတို့အသင်းတော်ကနေဆက်သွယ်ဖြတ်ပြီးစုဝေးခွင့်မပေးဘဲဖះရဲ့နောက်ဆုံးဒေသနာတွေကမပေးတော့ဘူး။ညီကိုမောင်နှမတွေလိုအပ်တဲ့အထောက်ပံ့တွေမရတော့ဘူးဒါအသင်းတော်အခြေခံသဘောတရားကိုချိုးဖောက်တာမဟုတ်လားသိကြတာပေါ့အဲ့ဒီနောက်မျက်လုံးတွေမှာမျက်ရည်အပြည့်နဲ့ညီမကျန်းကမေးလာတယ်ဒီကိစ္စကိုကုပြေရှင်းပေးဖို့ကျမတခုခုလုပ်ပေးနိုင်မလားတဲ့ညီမကျန်းကိုအဲ့လိုတွေ့ရတာကျမအားသိရပြီးအယမ်းစိတ်မကောင်းဖြစ်ရတယ်အရင်2 လကပဲအသင်းတော်ခွဲပြီးစားရှိသေးတယ်ဘလို့ဖြစ်ပြီးဒါတွေကဒီလောက်မြင်မြန်ဖြစ်သွားရတာလဲဘာလို့ရမလဲကျမလည်းမသိဘူးဂျားဝင်မှုအတွက်တော့သူ့အသင်းတော်ရဲ့အလုပ်ကိုကျမကြီးကြပ်တာလည်းမဟုတ်သလိုအသေးစိတ်ချက်တွေကိုမသိဘူးလေအခြေအနေကိုကျမမဖြေရှင်းရင်ဝေဖန်ခံရနိုင်တယ်အကယ်လို့ကျန်းလင်းသာတိသွားရင်သူကျမကိုဘာလုပ်မယ်ဆိုတာမသိနိုင်ဘူးကျမတွေးမိတယ်အထက်ပိုင်းကခေါင်းဆောင်တွေရောက်လာပြီးသူနဲ့ဆွေးနွေးတာကိုပဲစောင့်လိုက်ရင်ရောလို့လူတိုင်းစိတ်နှောက်ယှက်အ ਨੇ ဆုံးဖြစ်မဲ့နီးကိုသုံးဖို့ဆုံးဖြတ်လိုက်တယ်
ဒါနဲ့ညီမကျန်းကိုပြောလိုက်တယ်အထက်ခေါင်းဆောင်ဒီကိုလာလဲတဲ့အခါသူနဲ့ဆွေးနွေးလိုက်ပါမယ်ခေါင်းဆောင်ဆိုတမန်တရားကိုနားလည်ပြီးပြဿနာတွေရဲ့အဓိကအောင်မြင်တယ်အမတ်ထက်သူကညီမကိုပို့ကူညီနိုင်မှာလို့ပေါ့ဒါပေမဲ့ညီမကျန်းကပြန်ပြောတယ်ဒါကနောက်နေ့ကိုစောင့်လို့မရဘူးပြဿနာကိုအကြောင်းကြားဖို့အထက်ခေါင်းဆောင်တွေစီစာတစ်စောင်အမရေးပြီးလို့ရတာပဲတဲ့ညီမကျန်းရဲ့အလေးနဲ့တောင်းပန်မှုကကျမကိုမပြတ်မသားဖြစ်စေတယ်အထက်ခေါင်းဆောင်တွေစီကျမအကြောင်းမကြားရင်ညီကိုမောင်နှမတွေရဲ့အသက်တာတွေထိခိုက်သွားမှာအကြောင်းကြားရင်လေကျန်းလင်းကဝေဖန်တာကိုလုံးဝလက်မခံတတ်တယ်လို့သူ့ကိုမေးခွန်းထုတ်တဲ့ဘသူမဆိုဖိနေမှာလေအထက်ခေါင်းဆောင်တွေစီအကြောင်းကြားတာသူသိသွားတာနဲ့အကိုလီယိုထက်အများကြီးပိုပြင်းထန်တဲ့ပုံစံနဲ့ဆက်ဆံခံရမှာပုတ်ခတ်စော်ကားရဆိုပြီးသူကကျမကိုပိုပြီးနေနေအောင်မှာညီမကျန်းကကျမချီရုံချရုံဖြစ်ပြီးမတိမချဖြစ်တာမြင်တော့ခေါင်းတစ်ခါနဲ့ထွက်သွားလေရဲ့ညီမကျန်းရဲ့မျက်နှာပေါ်ကစိတ်ပြက်စိတ်ထိခိုက်ပြီးအကူညီမဲ့နေတဲ့အကြည့်ကကျမရင်ကိုဓာတ်တစ်ချောင်းထိုးသွင်းခံလိုက်ရတယ်လို့ပဲအဲ့ဒီခံစားချက်ကိုစကားနဲ့တောင်မပြောပြတတ်ဘူးစိတ်ဓာတ်ကျပြီးကျမအိမ်ပြန်ခဲ့တယ်ညစာတော့မစားနိုင်ဘူးအဲ့ဒီညအိပ်ရတဲ့လူးလှိမ်ရင်းနဲ့တော်တော်နဲ့အိတ်မပျော်ဘူးညီမကျန်းရဲ့မျက်နှာပေါ်ကနာကျင်စိတ်ပြက်တဲ့အမူအရာကိုပဲမြင်နေတယ်ဒါကြောင့်ဖះရှိကိုကျမဆုတောင်းမှုသွားတယ်အဲ့နောက်ဖះသခင်ကျေးဇူးပြုပြီးကျမကိုလမ်းပြပါဘယ်လိုရက်ကကိုရော့အလိုနဲ့ညီပါတယ်လဲလို့နောက်တော့ဒီဖះနှုတ်ကပတ်တော်ကိုတွေ့တယ်အသိစိတ်နှင့်ဆင်ခြင်တုံတရားတို့သည်လူတဦးဤလူတဘာဝအစိတ်ပိုင်းများဖြစ်တင်ပြီးအခြေခံအကြဆုံးနှင့်အရေးအကြီးဆုံးဖြစ်သည်အသိစိတ်ကင်းမဲ့ပြီးတာမန်လူတဘာဝဤဆင်ခြင်တုံတရားမရှိသူသည်မြည်သည့်လူစားမျိုးဖြစ်သည်နီရေဘူးရအားဖြင့်သူသည်လူတဘာဝကင်းမဲ့သူညံ့ပြင်းသောလူတဘာဝရှိသူဖြစ်သည်တေချာစွာစစ်စစ်ကြစို့ဤလူသည်လူတဘာဝမရှိဟုလူတို့ပြောဆိုသည့်အထိမြည်သည့်လူတဘာဝပျောက်ဆုံးသည်ကိုပြသသည်နီထိုလူများတွင်မြည်သည့်လက္ခဏာတူများရှိသည်နီမြည်သည့်တယုတ်တကံအတိအကျကိုပြကြသည်နီသူတို့၏လှုပ်ဆောင်ချက်များတွင်ဝိကြေတန်းကြေဖြစ်ပြီး၎င်းတို့နှင့်မပတ်သက်ပါကအဖက်မလုပ်ကြပြီဖះအိမ်တော်အကျိုးကိုအရေးမထားတဲ့ကဲ့သို့ဖះလူတော်ကိုလည်းအရေးမထားကြဖះအတွက်တည်တည်ခံခြင်း၎င်းတို့၏တာဝန်ဆောင်ရွက်ခြင်းဝန်တို့ကိုတာဝန်မယူကြတဲ့ကဲ့သို့တာဝန်သိစိတ်မရှိကြပေတာဝန်များကိုဆောင်ရွက်ရာတွင်ပြဿနာကိုသိမြင်တော်လဲစိတ်စိတ်သာနေကြ၏အခြားသူတို့၏နှောက်ယှက်တားဆီးခြင်းများကိုမြင်တော်လဲမတားဆီးကြဖះအိမ်တော်၏အကျိုးကိုမစင်စားသလို၎င်းတို့၏ဝတ္တရားများနှင့်တာဝန်များကိုလည်းမစင်စားကြချေ၎င်းတို့၏ဝင့်ဝါမှုတိတ်ခါယာဒူးအကျိုးများနှင့်ဂုံတရေတို့အတွက်သာပြောဆိုအားထုတ်လှုပ်ဆောင်ကြိုးပမ်းကအားအင်ကိုအသုံးပြုကြသည်ဖះနှုတ်ကပတ်တော်တွေကကျမကိုအတိတရားရစေတယ်ဖះအိမ်တော်ဒါမှမဟုတ်တခြားညီကိုမောင်နှမတွေရဲ့အသက်ဝင်ရောက်မှုအပေါ်နည်းနည်းမှမတွေးပဲတာဝန်မယူသလိုကိုယ့်ရဲ့ကိုယ်ပိုင်အဆင့်တန်းကိုပဲတွေးကြသူတွေဟာလက်ရှောင်တတ်တဲ့သဘောထားနဲ့အတိစိတ်ဆင်ခြင်တုံတရားမရှိသလိုတကူကောင်းဆန်အောက်တန်းကြတယ်ဟုတ်တယ်ကျမလည်းအဲ့လိုလူပဲမဟုတ်လားကျန်းလင်းကဖះနှုတ်ကပတ်တော်တွေဖတ်ခွင့်မပေးပဲအကြံပေးတဲ့အတွက်အကိုလီယိုကိုသူကျိန်းမောင်းချိန်မှာကျမသိလိုက်တာကသူအသင်းတော်စီးမင်းတွေကိုချိုးဖောက်ပြီးတမန်တရားကိုညှင်းပယ်နေပြီလို့ခိုင်ခိုင်မာမာရက်တီးပြီးသူ့ကိုဖော်ထုတ်သိမိမဲ့သူ့ကိုစိတ်နှောက်ယှက်မဖြစ်စေချင်လို့မှန်တာကိုတော့မပြောနိုင်ခဲ့ဘူးကျန်းလင်းကသူ့သဘောအတိုင်းလူတွေကိုထုတ်ပယ်ပြီးသူ့အမျိုးတွေကိုအရေးကြီးတဲ့တာဝန်ဖြည့်ဆည်းဖို့ရွေးတာသူ့ဆွေမျိုးကိုအကြံပေးတဲ့သူကိုဖိနှိပ်ပြီးဖះနှုတ်ကပတ်တော်တွေမပို့တာကြတော့အဲ့ဒါကိုကျမစစ်ဆေးပြီးအထက်ခေါင်းဆောင်နေစီပြောပြတင်တာဒါပေမဲ့ကျန်းလင်းကိုကြောက်လို့မလုပ်ခဲ့ဘူးအထက်ခေါင်းဆောင်ကကင်တွယ်မှာပဲလို့မျှော်လင့်ရင်းနဲ့တာဝန်ကိုရှောင်ရှားခဲ့တယ်ညီကိုမောင်နှမတွေဘောင်ခတ်ခံရပြီးအသင်းတော်အသက်တာဆုံးရှုံးတာဖះရဲ့အသိဆက်ဆက်နှုတ်ကပတ်တော်တွေကိုမကြည့်ရပဲတောကရောက်ကြတာကိုမြင်မိမဲ့သူတို့ရဲ့အသက်ဝင်ရောက်မှုအသင်းတော်ရဲ့အကျိုးစီးပွားတွေကိုမတွေးပဲကိုယ့်အကျိုးစီးပွားနဲ့အနာဂတ်အကြောင်းပဲစဉ်းစားတယ်ကျမတကူကောင်းဆန်ဇက်ဆုပ်စရာကောင်းပြီးအတိတရားနဲ့ဆင်ခြင်တုံတရားကင်းမဲ့သူပါဒါကြောင့်ညီကိုမောင်နှမတွေကိုတဲ့တဲ့ကြည့်ဖို့အယမ်းရှက်မိတယ်
နောက်ပိုင်းမှာနိုင်ငံတော်ခေတ်ဖျားရွေးချယ်ထားသောသူများလိုက်နာရမည့်စီမံအုပ်ချုပ်ရေးဆိုင်ရာအမိန့်တော်ဆက်ရက်ထဲက6ခုမြောက်ကိုကျမအမှတ်မထင်တွေ့ခဲ့တယ်။လူပြုတ်တင်သောအရာကိုပြုတ်ပြီးတင်းဤဝတ္တရားများကိုဆောင်ရွက်ခါတင်းဤတာဝန်များကိုဖြည့်ဆည်းပြီးတင်းဤတာဝန်ဆောင်ထိန်လော။တင်းဒီဖျားကိုယုံကြည်သည့်အတွက်ဖျား၏အမှုအဖို့ဖြည့်ဆည်းမှုကိုတင်ပြုတ်တင်၏သို့မဟုတ်ပါကဖျား၏နှုတ်ကပတ်တော်များအားစားတော့ဖို့ဖျား၏အိမ်တော်စုတွင်အသက်ရှင်မှုမသင့်တော်ပေ။ အာမင် ဒီစာပိုက်ကိုဖတ်ပြီးတဲ့နောက်အယံအပြစ်ရှိတယ်လို့ခံစားရတယ်။ကျမကဖះရဲ့အဖန်ဆင်းခံဖြစ်ပြီးသူ့နှုတ်ကပတ်တော်ရဲ့ထောက်ပံ့မှုကိုအများကြီးခံစားရပြီးပြီ။ဖះနဲ့တူကျမတေချာပေါက်ရက်တည်တဲ့တယ်။ဖះအိမ်တော်ရဲ့အလုပ်ကိုစောင့်ရှောက်ပြီးညီကိုမောင်မတွေကိုကာကွယ်ပေးတဲ့တယ် ဟုတ်တယ် ။ဒါပေမဲ့ကျန်းလင်းနဲ့သူ့ရဲ့အာဏာအလွဲသုံးစားလုပ်တာကိုကြောက်ခဲ့ပြီးကျမရဲ့ခေါင်းဆောင်ရာထူးဆုံးရှုံးမှဆိုလို့ကိုတာဝန်ကိုခေါင်းဆောင်ခဲ့တယ်။ဖះကိုမဟုတ်ပဲလူတွေကိုစော်ကားမိမှစိုးရိမ်နေခဲ့ပြီးစိတ်နှလုံးထဲမှာဖះအတွက်နေရာမရှိခဲ့ဘူး။ကျမကယုံကြည်သူလို့အခေါ်မခံတိုက်ဘူးလို့မြင်ရတယ်။ဒါတွေကိုသဘောပေါက်သွားတော့တကူကောင်းဆန်ဆက်ဆုပ်စရာကောင်းပြီးကိုယ့်အတွက်ပဲစဉ်းစားလို့မဖြစ်တော့ဘူး။ညီမကျန်းတဲ့တခြားလူတွေဖះရဲ့နောက်ဆုံးနှုတ်ကပတ်တော်တွေမရလို့ဝိညာဉ်ရေးရအထောက်အပံ့ဖြတ်တောက်ခံရတယ်။ဒါကိုကျမကောင်းကောင်းတာဝန်ယူပြီးသူတို့ကိုကူညီဖို့လိုတယ် ဟုတ်တယ် ။နောက်နေ့မှညီမကျန်းပြောခဲ့သမျှကတကယ်မှန်တယ်ဆိုတာကိုအတီးပြုတ်ရအောင်ကျန်းလင်းရဲ့အခြေအနေကိုလေ့လာဖို့ညီမကျန်းရဲ့စုဝေးပွဲနေရာကိုကျမသွားတယ်။အထက်ကောင်းဆောင်စီလည်းဒီအကြောင်းစာတစ်စောင်ရေးတယ်။ညီမကျန်းနဲ့တခြားသူတွေစီဖះရဲ့အသစ်ဆက်ဆက်နှုတ်ကပတ်တော်တွေကိုပို့ပြီးကျမတို့စုဝေးပွဲအတူလုပ်တယ် ဖះကိုကျေးဇူးတင်ပါတယ် ။နောက်တော့ညီမကျန်းရဲ့အဖွဲ့နဲ့ကျမစုဝေးတာကျန်းလင်းကတိသွားပြီးအယမ်းစိတ်ဆိုးသွားတယ်။တနေ့ည6 နာရီလောက်မှာကျမအိမ်ကိုအမကြီးတယောက်ကိုလှုပ်ပြီးပြောခိုင်းတယ်။ကျမကတခြားအသင်းသားတွေနဲ့တိတ်တဆိတ်အဆက်ဆံလုပ်ပြီးအယမ်းမာနထောင်လွှားသလိုကိုကြီးကျယ်နေလို့ပြစ်မှု၈ခုအတွက်အမှတ်လျှော့ခံရတယ်တဲ့။ကျမတာဝန်ထမ်းဆောင်တာကိုပိတ်ပင်လိုက်ပြီးကျမကိုတိုင်ကြားပြီးဖော်ထုတ်ဖို့အသင်းတော်နှစ်ခုလုံးကအသင်းတောက်တွေခေါင်းဆောင်တွေနဲ့စီးဝေးဖို့လည်းလုပ်တယ် ဒါကဖိနှိပ်တာပဲ ဟုတ်တယ် ။အမကြီးလက်ဆင့်ကမ်းပေးလိုက်တဲ့စာကြောင့်အားသိရတယ်။ကျန်းလင်းကကျမသူ့ကိုတိုင်တာကိုသိသွားတာများလား။ကျမကိုဖော်ထုတ်ဖို့နဲ့ပဲအသင်းတော်နှစ်ခုလုံးကခေါင်းဆောင်တွေတင်းနောက်တွေနဲ့သူတကယ်စီးဝေးခဲ့တာလား။ကျမကိုအသင်းတော်ကနေနှင်ထုတ်ကြတော့မှလားပေါ့။တကယ်လို့နှင်ထုတ်ခံရရင်လေကဲတင်ခံရမယ်အခွင့်အရေးရှိသေးရဲ့လား။ဒီအတွေ့ကကျမကိုစိတ်ပြက်သွားစေခဲ့ပြီးအယမ်းအားနည်းစေတယ်လို့ဘာလို့သိနေဆိုတာမသိတော့ဘူး။နောက်နေ့မှညီမကျန်းရဲ့စုဝေးပွဲအချိန်နောက်တစ်ခါကြာလာခဲ့ပြီးကျမစိတ်တွေအယမ်းလှုပ်ရှားနေတယ်။ကျန်းလင်းကကျမတာဝန်ထမ်းဆောင်တာကိုလူသိရှင်ကြားပိတ်ပင်နှိမ့်ခဲ့ပြီးဆိုတော့စုဝေးပွဲကိုကျမတက်ရောက်ခဲ့ရရင်ကျန်းလင်းတည်သွားပြီးကျမကိုဘယ်ပြစ်မှုနဲ့နှိမ်မဲဆိုတာဘယ်သူသိမှာလဲ။လောလောဆယ်ဒီအတိုင်းဆက်နေတာပိုကောင်းမယ်လို့ဆုံးဖြတ်လိုက်တယ်။ဒါကြောင့်အိမ်မနေပြီးအသင်းတော်အသက်တာကိုကျမဆုံးရှုံးခဲ့တယ်။ကျမစိတ်နှလုံးကအနှစ်မဲ့တယ်လို့ခံစားရပြီးစားလို့မဝင်အိတ်လို့ကိုမပြုံး။ရောက်တရရတွေရှောက်လို့နေပြီးတောကရောက်တယ်လို့စိတ်ဆင်းရဲခဲ့ရတယ်။နောက်10ရက်လောက်ကြာတော့အသင်းတော်ကဖះရဲ့အသစ်ဆက်ဆက်မိတ္တဟာယကိုဖြန့်ဝေတယ်။ကျမဘာသာတွေးမိတယ်။ကျန်းလင်းကညီမကျန်းရဲ့စုဝေးပွဲနေရာကညီကိုမောင်နှမတွေကိုဖိနှိပ်နေလို့သူတို့စုဝေးလို့မရတယ်လို့အသစ်ဆက်ဆက်ဖះနှုတ်ကပတ်တော်တွေကိုဖတ်လို့မရဘူး။သူတို့စီဖះနှုတ်ကပတ်တော်တွေကိုငါအမြန်ဆုံးပို့တင်တယ်လို့ပေါ့ ဟုတ်တယ် ။ဒါပေမဲ့ကျမသွားခဲ့တာ။ကျန်းလင်းတည်သွားပြီးနောက်ထပ်ချိုးဖောက်မှုအတွက်ကျမကိုမှတ်ထားခဲ့ရင်အသင်းတော်ကနေကျမနှင်ထုတ်ခံရပြီးဖះအိမ်တော်နဲ့အဆက်အသွယ်ပြတ်သွားမှာပဲလို့လည်းတွေးမိတယ်။ကျမစိတ်မပိုင်းဖြတ်နိုင်ဘူး။အခုတစ်မျိုးတော်ကြတစ်မျိုးဖြစ်နေခဲ့တယ်။နောက်ဆုံးမှညီမကျန်းစီဖះနှုတ်ကပတ်တော်တွေမပို့တော့တာကောင်းမယ်လို့ဆုံးဖြတ်ခဲ့တယ်။နောက်2ရက်မှကျမစိတ်ကူးတက်ရလျှောက်သွားနေပြီးဘာတစ်ခုမှလှုပ်ချင်စိတ်မရှိဘူး။ညီမကျန်းတဲ့တခြားလူတွေဖះရဲ့နောက်ဆုံးနှုတ်ကပတ်တော်တွေညှင်းပယ်ခံရတာတွေးမိတိုင်းကျမလိုပဲသူတို့လည်းဆင်းရဲဒုက္ခခံစားနေရမှာပဲလို့ကျမအယံကိုအပြစ်ရှိတယ်လို့ခံစားရတယ်။နောက်တော့ဒီဖះနှုတ်ကပတ်တော်တစ်ပိုက်တွေ့တယ်။လူအများစုသည်တမန်တရားကိုလိုက်စားပြီးလက်တွေ့လှုပ်ဆောင်ရန်ဆန္ဒရှိကြတော့လေ
များသောအားဖြင့်၎င်းတို့သည်ထိုသို့လှုံ့ဆော်ရန်ဆုံးဖြတ်ချက်နှင့်စိတ်ဆန္ဒရှိုံမျှသာဖြစ်၏တမန်တရားသည်၎င်းတို့၏အသက်ဖြစ်မလာသေးပေ ဟုတ်တယ် အကျိုးဆက်အားဖြင့်ဆိုးရွားသောအင်အားစုနှင့်ကြုံရသောဆိုးသွမ်းသောလူတို့ကဒုစရိုက်မှုများကျူးလွန်သောခေါင်းဆောင်အတူနှင့်အန်တီခရစ်တို့ကအခြေခံသဘောတရားများကိုချိုးဖောက်သောဖျားအိမ်တော်အမှုကိုဆုံးရှုံးစေပြီးဖျားရွေးကောက်ထားသူတို့ကိုအန္တရာယ်ဖြစ်စေသော၎င်းတို့ထရပ်ပြီးပြောဖို့တတ်တိမရှိပေတတ်တိမရှိဟုသည်မှာဘာကိုဆိုလိုသနည်းကြောက်ရွံ့လောစိတ်ရှိသမျှမပြောတတ်၍လောနားမလဲပဲထုတ်မပြောရဲ၍လောတခုမှမဟုတ်ပေဖောက်ပြန်ပျက်စီးသောစိတ်သဘောထား၏ထင်းချုပ်ခြင်းကိုသင်ခံနေရ၍ဖြစ်သည်၎င်းတို့ထဲမှတစ်ခုမှာကောက်ကျစ်ခြင်းဖြစ်ပြီးသင်ဖို့ဥစွာတွေးရင်ငါထုတ်ပြောလိုက်လျင်မြည်တို့အကျိုးပြုမည်နီထုတ်ပြော၍တစုံတဦးကသဘောမကျလျင်ငါတို့မြည်တို့အစဉ်ပြေမည်နီဤဒီမှာကလင်ကကျစ်စိတ်နေစိတ်ထားမဟုတ်လောဤဒီမှာကလင်ကကျစ်စိတ်ထား၏အကျိုးဆက်မဟုတ်လောနောက်တစ်ခုမှာတကူကောင်းဆန်ခက်ထန်ခြင်းဖြစ်သည်တင်တွေးမည်ဖျားအိမ်တော်အကျိုးစီးပွားဆုံးရှုံးခြင်းသည်ငါနှင့်မြည်သူပတ်သက်သည်။ဘာကြောင့်ငါဂရုစိုက်သင့်သည်။ငါနှင့်မြည်သူမြတ်မပတ်သက်ရင်းကိုမြင်လင်ကြားလျင်မင်းအောင်ဘာကိုမျှလှုပ်ဆောင်မှုမလိုရင်းသည်ငါဤတာဝန်မဟုတ်ငါသည်ခေါင်းဆောင်တဦးမဟုတ်ထို့သောအရာများသည်တင်ဤမသိစိတ်မှနေ၍အလိုလိုပေါက်ဖွားသည့်အလားတင့်စိတ်နှလုံးတွင်အမြဲနေရာယူထားသလိုတင့်အတွင်း၌ရှိကြ၏ဖောက်ပြန်ပျက်စီးသည့်စာတန်ဆန်သောစိတ်သဘောထားများသည် ဟုတ်တယ် တကယ်ထင်သည့်အရာကိုတင်လုံးဝမပြောပေအားလုံးကိုတင့်ဦးနှောက်နှင့်စိတ်ထဲတွင်ကြိုတင်ပြင်ဆင်ထားသည်တင်ပြောသမျှသည်မူသားဖြစ်၏အမှန်တရားများနှင့်ဆန့်ကျင်၏အားလုံးတင်ကာကွယ်မှုအတုဖြစ်ပြီးတင့်အကျိုးအတွက်ဖြစ်၏လူအချို့သည်အယုံသွင်းခံရပြီးဤဒီမှာတင့်အတွက်လုံလောက်သည်တင်ဤစကားအလုပ်များကတင်ဤစိတ်နှလုံး၌ရှိသည့်အရာနှင့်စိတ်သဘောထားဖြစ်သည့်တင်ဤရွယ်ချက်ကိုရခဲ့၏တင်သည်တင်ဤဆိုးရုပ်သောစိတ်သဘောထားများ၏ထိန်းချုပ်ခြင်းကိုအလုံးစုံခံထားရသည်တင်ပြောသည့်လှုပ်ဆောင်သည့်အရာအပေါ်တွင်တင်သည်ဩဇာမရှိပေအလိုရှိလျင်ပင်တမန်တရားကိုတင်တကယ်ထင်သည့်အရာကိုမပြောနိုင်ပေတင်အလိုရှိလျင်ပင်တမန်တရားကိုတင်လက်တွေ့မလှုပ်ဆောင်နိုင်ပေတင်ဤတာဝန်များကိုမဖြည့်ဆည်းနိုင်ပေတင်အပြောအလုပ်လက်တွေ့လုပ်သမျှကမူသားသည်ပေါ့တန်ပြီးတင်ဝိကြေတန်းကြေလုပ်သည်တင်သည်တင့်ဆိုးရုပ်သောစိတ်သဘောထား၏ချီနှောင်ထိန်ချုပ်ခြင်းလုံးလုံးခံထားရသည်မှာသိတာ၏တင်သည်တမန်တရားကိုလက်ခံအားထုတ်လိုစိတ်ရှိနိုင်သည်သို့သောရင်းမှာတင့်ပေါ်တွင်မမူတည်ပေတင်သည်ဖောက်ပြန်ပျက်စီးသောဇာတိပဂတိ၏ရုပ်သေးရုပ်သာဖြစ်၏စာတန်၏တစားပလာတစ်ခုဖြစ်လာသည်တင်၏ဆိုးရုပ်သောစိတ်သဘောထားကတင့်ကိုပြောဆိုသည့်အရာမှန်သမျှကိုတင်လှုပ်ဆောင်ပြောဆိုသည်တမန်တရားကိုလက်တွေ့လှုပ်ဆောင်မှုမဆူထားနှင့်တမန်တရားကိုတကားမျှတင်မရှာဖွေစိတ်ပန်းဖြတ်ချက်များကိုတွန်းမြင့်ရင်းနှင့်ကျမ်းသစ္စာများကျိန်ဆိုရင်းဆုတောင်းမြဲတာဆုတောင်းသည်၎င်းတို့မှဘာဖြစ်လာသနည်းတင်းသည်မှန်မှသမားဖြစ်နေစေသာတင်းသည်မြည်သူကိုမျှရံမစမစော်ကားပေကိစ္စတစ်ခုကတင်းနှင့်မသက်ဆိုင်လျင်ဝေးဝေးနေပြီးတင်စဉ်းစားမိငါနှင့်မပတ်သက်သမျှငါပြောမိမဟုတ်ငါ၏အကျိုးစီးပွားနှင့်မာနငါကုံကိုထိခိုက်စေသမျှကိုငါအရေးထားမိမဟုတ်ပေထိုအရာအလုံးကိုတတိရှိရှိချင်းကပ်မိဖြစ်သည်မစင်မချင်းမပြုတ်အပ်ထောင်ထွက်သည့်တန်ကြောင်းကဲ့သို့မိုက်မဲခြင်းမျိုးငတ်၌မရှိတင်ဒီဆိုးသွမ်းမှုကောက်ကျစ်ခြင်းတမန်တရားကိုဆက်ဆုပ်ခြင်းစသည့်ဖောက်ပြန်ပျက်စီးသည့်သဘောဤထိန်းချုပ်မှုအောက်ရှိနေ၏၎င်းတို့သည်တင့်ကိုဖျက်ဆီးနေပြီးမြောက်ပင်ဤရွှေကွင်းထက်ပင်တင့်အတွက်ဆို၏ဖောက်ပြန်ပျက်စီးသောစိတ်သဘောထား၏ထိန်းချုပ်မှုတွင်အသက်ရှင်ခြင်းကပင်ပန်းပြီးဒုက္ခကြီး၏မှန်တယ်ဖះနှုတ်ကပတ်တော်တွေကကျမရဲ့ဖောက်ပြန်ပျက်စီးတဲ့စိတ်သဘောထားကိုဖော်ထုတ်ခဲ့တယ်။ကျန်းလင်းကပြစ်မှုတချို့အတွက်ကျမကိုအမှတ်လျှော့ပြီးတာဝန်ကနေပိတ်ပင်လိုက်ချိန်မှာပိုပြီးဖိနှိပ်ခံရမှာအတင်းတော်ကနေနှင်ထုတ်ခံရမှာစိုးခဲ့တယ်။ကိုယ့်ရဲ့အနာဂတ်အလားအလာတွေကိုကာကွယ်ခြင်းလို့ညီမကျန်းတဲ့တခြားသူတွေစီအသေးဆက်ဆက်နှုတ်ကပတ်တော်တွေကိုမပို့ပေးဘူး။ကျန်းလင်းရဲ့အပြုတ်မှုကိုဖော်ထုတ်ဖို့ပိုတောင်းကြောက်ပြီးညီကိုမောင်နှမတွေရဲ့အသက်တာတွေထိခိုက်ခံရမှာတော့ဂရုမစိုက်ခဲ့ဘူး။ကျမဖះရဲ့စိတ်ခိုင်းချက်ကိုဘေးပယ်ထားမိတယ်။ကျမသိလိုက်ရတယ်။ကျမမှာဖះကိုတစ္ဆာစောင့်သိမှုမရှိဘူး။ဖះကိုတစ္ဆာဖောက်ခဲ့တာ။အရေးကြီးတဲ့အချိန်မှာတမန်တရားကိုလက်တွေ့လှုပ်ဆောင်မှုလိုခဲ့ပေမဲ့ကောက်ကျစ်ဆိုးရုပ်ဖောက်ပြန်ပျက်စီးတဲ့စိတ်သဘောထားရဲ့လှည့်စားမှုအောက်မှာကျမကရောက်နေပြီးတမန်တရားကိုလက်တွေ့မလှုပ်ဆောင်နိုင်ဘူး။အကျိုးဆက်အနေနဲ့ညီကိုမောင်နှမတွေကအသက်အထောက်ပံ့မရတာကြောင့်အားနည်းမှုနဲ့အသက်ရှင်ခဲ့ရတယ်။ညီကိုမောင်နှမတွေကိုထိခိုက်စေတာမဟုတ်လားကျ
ကျမကအရန်တရေဘောကြောင့်တကူကောင်းဆန်ပြီးဆက်စုပ်เสียဖြစ်မှန်သဘောပေါက်လိုက်ချိန်မှာနည်းနည်းအပြစ်ရှိတယ်လို့ခံစားရပြီးနောင်နာရခဲ့တယ်ဖះနှုတ်ကပတ်တော်တစ်ပိုက်ကိုထပ်တွေ့ခဲ့တယ်တင်တို့ကဖះ၏ဝန်တို့ကိုရေးထားကအသင်းတော်၏တက်တေခံချက်ကိုကာကွယ်မည်ဆိုသောညာမြည်သူကတကယ်ရေးထားခဲ့ပြီနီတင့်ကိုတင်မေးလို့တင်ဒီဖះ၏ဝန်တို့ကိုထဲ့သွင်းစဉ်းစားပြီးသလိုတင်ဖះအတွက်ဖြောင့်မတ်ခြင်းကိုလက်တွေ့လှုပ်ဆောင်သလိုငါအတွက်တင်ထရက်ကပြောဆိုနိုင်သလိုတင်တမန်တရားကိုတည်ကြည်ခိုင်မာစွာလက်တွေ့လှုပ်ဆောင်နိုင်သလိုစာတန်၏လုပ်ရအားလုံးကိုစန့်ကျင်တိုက်ခိုက်ရလောက်အောင်တင်ရရင်သလိုစိတ်ခံစားမှုကိုဘေးဖယ်ကငါ၏တမန်တရားအတွက်စာတန်ကိုဖော်ထုတ်ပေးနိုင်မည်လောတင့်အထဲတွင်ငါ၏ရည်ရွယ်ချက်များပြည့်စုံစေခွင့်တင်ပေးနိုင်သလောရေးအပါဆုံးအခိုက်တွင်တင့်နှလုံးသားကိုဆက်ကပ်ပြီးပြီလောတင်ဒီငါ၏အလိုကိုလှုပ်ဆောင်တော်သူလောဤမေကုန်းများကိုတင့်ကိုတင်မေးပြီး၎င်းတို့ကိုမကြခဏစဉ်းစားလောဟုတ်တယ်ဖះ၏စိတ်တဘောထားကိုနားလည်ရမှာအလွန်ရေးကြီးပေ၏ဆိုတဲ့အထက်ကနေလေဒီစာပိုက်ကိုတွေ့တယ်သူ၏ဝမ်းနည်းမှုမှာမျှော်လင့်ချက်များထားတော်လဲအမှောင်ထဲသို့ကျဆင်းသွားသောလူသားမျိုးနွယ်ကြောင့်ဖြစ်ပြီးလူသားအပေါ်သူပြုသောအမှုမှာသူ၏မျှော်မှန်းချက်များအတိုင်းဖြစ်မလာသောကြောင့်ဖြစ်ကာသူချစ်သောလူသားမျိုးနွယ်မှာအလင်းထဲတွင်အားလုံးမနေနိုင်ကြသောကြောင့်ဖြစ်သည်အပြစ်ကင်းမဲ့သောလူသားမျိုးနွယ်အတွက်ယူသားတော်လဲပညာမဲ့သောလူသားအတွက်ထို့ပြင်လူကောင်းဖြစ်တော်လဲမိမိကိုယ်ပိုင်အမြင်များကင်းမဲ့နေသောလူသားအတွက်သူဝမ်းနည်းရသည်သူ၏ဝမ်းနည်းမှုမှာသူ၏ကောင်းမြတ်ခြင်းနှင့်သူကရုဏာတို့၏သင်္ကေတဖြစ်ပြီးလှပခြင်းနှင့်ကျင်နာခြင်းတို့၏သင်္ကေတဖြစ်သည်အာမင်အာမင်ဖះနှုတ်ကပတ်တော်တွေကိုတွေးဆရင်းနဲ့ပို့လို့တောင်အပြစ်ရှိတယ်လို့ခံစားရတယ်ညီမကျန်းကကျမကိုအားကိုးလို့သူတို့ပြဿနာတွေနဲ့ကျမစီလာခဲ့တာဖះအိမ်တော်ရဲ့အကျိုးစီးပွားတွေကိုကျမစောင့်ရှောက်တင်နေမှန်တယ်ဒါပေမဲ့အသိစိတ်ကိုလွန်ဆန်ပြီးတမန်တရားကိုကျမလက်တွေ့မလို့ဆောင်ခဲ့တယ်လို့စာတန်ဘက်မှာရက်ပြီးသူ့ရဲ့အဆောင်ရှောက်ဖြစ်လာခဲ့တယ်ညီကိုမောင်နှမတွေကအမှောင်နဲ့ဆင်းရဲဒုက္ခတွေမှာအသက်ရှင်နေကြပြီးလိုအပ်တဲ့အသက်ထောက်ပံ့မရကြဘူးဖះဝမ်းနေပြီးပူပန်နေတယ်သူမျော်လင့်တာကကျမကရက်တီပေးပြီးသူ့ရည်ရွယ်ချက်အတိုင်းသူရွေးချယ်တဲ့သူတွေကိုကာကွယ်မယ်လို့ကျန်းလင်းကအသင်းတော်ခေါင်းဆောင်အဖြစ်ကျမတာဝန်ထမ်းဆောင်ရာကနေပိတ်ပင်ခဲ့ပေမဲ့ကျမကဖះအိမ်တော်သားဖြစ်နေစေပဲဒါကြောင့်ဖះအိမ်တော်ရဲ့အလုပ်နဲ့ဖះရွေးချယ်ထားသူတွေကိုကာကွယ်ဖို့တာဝန်ကျမမှာရှိတယ်ကိုကာကွယ်ဖို့အတွက်တာဝန်တွေကိုလိလျူရှုလို့မရတော့ဘူးဟုတ်တယ်ဖះရှိမှဆုတောင်းတယ်အနန္တတကုရှင်ဖះသခင်ခေါင်းဆောင်ရာထူးတွေနဲ့ကိုတော်ကျမကိုချီးမြှောက်ခဲ့ပြီးမြဲကျမတကူကောင်းဆန်ခဲ့ပြီးကိုပဲစဉ်းစားခဲ့မိပါတယ်ကိုတော်ကျမကိုပေးတဲ့စိတ်ခိုင်းချက်နဲ့မတတ်ပါဘူးဖះသခင်ကျမရဲ့အနာဂတ်အလားအလာတွေကိုမစဉ်းစားတော့ပဲတကယ်နောင်တရဖို့ပြန်ထရက်ပြီးကျမတာဝန်ကိုဖြည့်ဆည်းဖို့လိုလားနေပါတယ်ကိုတော်ကျမကိုလမ်းပြဖို့တောင်းလျှောက်ပါတယ်လို့အာမင်ဆုတောင်းပြီးတဲ့နောက်စိတ်ငြိမ်သွားသလိုခံစားရတယ်ညီမကျန်းရဲ့အဖွဲ့ကိုဖះရဲ့အသစ်ဆက်ဆက်ဒေသနာတွေကိုပေးလိုက်ပြီးသူနဲ့အဲ့ဒီညီကိုမောင်နှမတွေနဲ့စုဝေးလိုက်တယ်နောက်တော့အထက်ခေါင်းဆောင်တွေကျမတိုင်စာကိုရပြီးကျန်းလင်းရဲ့လုပ်ရက်တွေကိုအတီးပြုတ်ပြီးသူနဲ့အပေါင်းပါတွေကိုသူတို့ယာတုတွေကနေထုတ်လိုက်တယ်ဖះရဲ့ကျေးဇူးတော်ကောင်းလိုက်တာခေါင်းဆောင်တွေကအသင်းတော်နှစ်ပါးမှာရှိတဲ့အလုပ်ကိုခဏကြီးကြပ်ဖို့ကျမကိုတာဝန်ပေးတယ်ကျန်းလင်းကနောင်တမရသေးတယ်လို့သူ့ခုံတိတ်ခါဆုံးရှုံးတဲ့အတွက်ကျမကိုအပြစ်တင်တယ်သူကအသင်းတော်ရဲ့ညီကိုမောင်နှမတွေကိုလည်းလိမ့်နေကျမယုံကြည်သူဖြစ်တာမကြသေးဘူးဘာကုန်းမှကျမနားမလဲတယ်လို့ကျမကစာအသိနည်းနည်းပို့ပြီးရှိုံရှိပေမဲ့စုဝေးပွဲတွေအတွင်းမှာဘာပြဿနာကိုမှကျမမဖြေရှင်းနိုင်ဘူးတဲ့နောက်ပြီးပြောသေးတယ်ယုံကြည်သူတွေကို CCP ကလက်တလောဖမ်းနေတယ်လို့နိုင်ငံအနှံ့မှာလုံခြုံရေးကင်မရာတွေရှိတဲ့အတွက်စုဝေးပွဲတွေတက်ခြင်းအပြင်ကျမကသူတို့ကိုအန်ရီတဲတောင်ပို့ချင်ပို့နေမှာတဲ့သူကအားလုံးလှည့်ပြားနေရပဲဟုတ်တယ်အဲ့ဒီအချိန်မှာသူတို့တွေကတချို့ကိုသူကတိမ်သွင်းပြီးကျမအပေါ်မမှန်ကန်တဲ့ဆွဆွဲချက်တွေကိုအတူဖန်တီးကြတယ်အရင်ကကျမမှာပြစ်မှု၈ခုရှိထားတာကိုကျန်းလင်းက73ခုထိတိုးလိုက်တယ်အထက်ခေါင်းဆောင်တွေစီကိုဆွဆွဲချက်တွေအပ်တယ်အခြေအနေကိုစုံစမ်းစစ်ဆေးဖို့ခေါင်းဆောင်တွေကညီမတချို့ကိုတာဝန်ပေးတယ်ဒီအကြောင်းကိုကျမကြားတော့စိတ်ဓာတ်ထိုးကျသွားတယ်
ကျမရင်ဘတ်ပေါ်ပေါင်တစ်ထောင်အလေးဖိထားသလိုခံစားရပြီးအသက်ရှူဖို့တော့အနိုင်နိုင်ဖြစ်ရတယ်ကျန်းလင်းကကျမကိုမကန်ဆွတ်ဆွဲဖို့တခြားလူတချို့နဲ့အဖွဲ့ထားတယ်ခေါင်းဆောင်တွေကသူတို့ဘက်ကပြောပြချက်ကိုယုံပြီးတကယ်ကျမကိုနှင်ထုတ်ခဲ့ရင်ယုံကြည်သူအနေနဲ့ကျမဘဝလုံးဝပြီးသွားတော့မှာလားဒီအကြောင်းတွေးမိတော့ကျမမျက်လုံးကမျက်ရည်တွေစီးကျလာတယ်ကျမတွေးမိတယ်ကျန်းလင်းနဲ့ညီကိုမောင်နှမတွေဖះရဲ့အမှုအစ်စ်ကိုလက်မခံခင်အသင်းတော်တစ်ခုထဲမှာရှိပြီးနောက်ဆုံးသောကာလတည်းကဖះရဲ့အမှုတော်ကိုသူကသူတို့ကိုဖြန့်ပြီးပြီလို့ညီကိုမောင်နှမတချို့ကသူ့အကြောင်းသိထားတာတခုမှမရှိတော့လေးစားပြီးအထင်အောင်ကြီးကြတယ်ဒီလူတွေကတမန်တရားကိုပြောပြနိုင်ကြမှာလားပြဿနာကိုညီမတွေကစစ်ဆေးကြည့်ရင်တကယ်ဖြစ်နေတာကိုသူတို့မြင်မလားကျမစိတ်ကဖယုတ်ဖယဲဖြစ်နေပြီးဖះစီကျမဆူတောင်းခဲ့တယ်ဆူတောင်းပြီးတဲ့နောက်ဒီဖះနှုတ်ကပတ်တော်ကိုတွေ့ခဲ့တယ်ငါဒီဖြောက်မှတ်သည်ငါဒီယုံကြည်စိတ်ချရပြီးလူသား၏အတွင်းကြကြစိတ်နှလုံးကိုစစ်ဆေးသောဖះဖြစ်၏မြည်သူစစ်မှန်ပြီးမြည်သူမှားယွင်းသည်ကိုငါမဆိုင်မတော့ထုတ်ဖော်မည်အထိတ်တလန့်မဖြစ်လေနှင့်အားလုံးငါအချိန်အတိုင်းအလုပ်လုပ်၏မြည်သူကငါအားစစ်မှန်ရိုးသားစွာလိုချင်ပြီးမြည်သူကငါအားစစ်မှန်ရိုးသားစွာမလိုချင်သည်ကိုငါသည်တင်တို့အားတယောက်ပြီးတယောက်ပြောပြမည်ငါ၏မျက်မှောက်သို့လာသည့်အခါစားဖို့တောက်ဖို့နှင့်ငါထံတိုးဝင်ချင်းကပ်ဖို့သာဂရုစိုက်လော့ပြီးလျှင်ငါ၏အလုပ်ကိုငါကိုယ်တိုင်လုပ်မည်ရလက်များမြန်ရန်မကြောက်ကြလင့်ငါ၏အလုပ်သည်ချက်ချင်းပြီးမြောက်နိုင်သည်မဟုတ်ထိုအထဲ၌ငါ၏ခြေလှမ်းများနှင့်ငါ၏ဉာဏ်ပညာတို့ရှိပြီးယင်းမှာငါဉာဏ်ပညာကိုထုတ်ဖော်ပြသည့်အကြောင်းရင်းသည်ငါလက်များ၏အပြစ်ပေးခြင်းနှင့်ဆုလက်ချင်းမြင့်ခြင်းကိုငါမြင်ခွင့်ပေးမည်ငါသည်မြည်သူကိုမျှဘက်မလိုက်ငါကိုယူသားစစ်မှန်စွာချစ်ပါကတင့်ကိုငါယူသားစစ်မှန်စွာချစ်မည်ငါအားယူသားစစ်မှန်စွာမချစ်သောသူတို့တွင်မူငါ၏ဒေါသသာတည်နေပြီးငါသည်စစ်မှန်သောဖျားသခင်လူသား၏အတွင်းစိတ်ကိုဆန်းစစ်သောဖျားသခင်ဖြစ်သည်ကို၎င်းတို့ထာဝရအမှတ်ရလိမ့်မည်အာမင်အာမင်ဖျားနှုတ်ကပတ်တော်ရဲ့တကူနဲ့ဩဇာအာဏာကကျမစိတ်နှလုံးကိုမြန်မြန်ငြိမ်သက်သွားစေခဲ့တယ်ဖျားဖြောင့်မတ်ပြီးကိုးစားတိုက်တယ်ဖျားအိမ်တော်ကိုခရစ်တော်တမန်တရားနဲ့ဖြောင့်မတ်ခြင်းကအုပ်စိုးတယ်အာမင်အာမင်ဖျားရဲ့ဖြောင့်မတ်ခြင်းကိုကျမမသိခဲ့တယ်လို့အရာရာကိုသူဆန်းစစ်မှန်မယုံခဲ့လို့ကျန်းလင်းကိုညီမတွေကယုံမှာကျမရဲ့အခြေအနေကိုစစ်ဆေးတဲ့အခါကျမကိုနှင်ထုတ်ဖို့သူတို့ဆုံးဖြတ်မှာပဲလို့စိုးရိမ်မိခဲ့တယ်ကျမကဖျားအိမ်တော်ကိုအစင်းနေတဲ့ငကားကြီးရဲ့နိုင်ငံနဲ့ဓာတ်နုထားနေတာပဲမဟုတ်လား CCP ကနိုင်လွန်မင်းတက်ပြုတ်မှုတဲ့ပုံစံနဲ့အုပ်ချုပ်တယ်တမန်တရားကိုပြောင်းပြီးထုံနှန်းစင်လာနောက်မလိုက်သူတွေကိုဖိနှိပ်တယ်မမှန်တဲ့ဆွဆွဲချက်တွေကိုညှဉ်းဆင်ပြီးအဲ့ဒါတွေနဲ့လူတွေရဲ့ဘဝကိုဖျက်ဆီးကြမှာဟုတ်တယ်တာမန်လူတွေကကြီးနိုင်ငံချင်းခံရယုံတာရှိတယ်တရားမျှတဖို့အာကိုအားထားမရှိဘူးမှန်တယ်ဒါပေမဲ့ဖျားအိမ်တော်ကိုတမန်တရားကအုပ်စိုးတယ်အန်တီခရစ်တွေအာဏာရလာရင်တချင်းချင်းမှာတော့သူတို့ဖော်ထုတ်ခံရမှာပဲဒါကဖျားရဲ့ဖြောင့်မတ်တဲ့စိတ်သဘောထားပဲအာမင်ဖျားအိမ်တော်ကလူတွေကိုတမန်တရားပေါ်အခြေခံပြီးနှင်ထုတ်တယ်သူတို့ပြစ်မှုတွေပေါ်အခြေခံပြီးတရားစီရင်ခံရတယ်ပြစ်မှုအနှဲငယ်အတွက်တယောက်ယောက်အမှတ်လျှော့လိုက်ရုံနဲ့ဘယ်သူမှနှင်ထုတ်မခံရအောင်သူတို့ပြောတဲ့ပြစ်မှုတစ်ခုမှကျမမလုပ်ခဲ့ဘူးတမန်တရားကိုပြောင်းပြီးအချက်လက်တွေလုတ်ကြံဖန်တီးတယ်နောက်ဆုံးမှအမှန်တရားကပေါ်လာမှာပါပဲအားလုံးကိုဖျားဆန်းစစ်နေမှကျမသိတယ်အာမင်မှန်တယ်ဒါကိုတွေးတော့ကျမသိဝမ်းမနေတော့တယ်လို့ဖျားကိုယုံကြည်ခြင်းအသစ်ပြန်ဖြစ်လာတယ်ဖျားစီကျမဆုတောင်းတယ်ဖျားသခင်ကျမနှင်ထုတ်ခံရတာဖြစ်ဖြစ်မဖြစ်ဖြစ်ကိုရောရဲ့အလိုတော်ကိုကျွန်းနုံနာခံပြီးကိုရောအမှုတော်ကိုတွေ့ကြုံခြင်းပါတယ်မှန်တယ်အာမင်အာမင်3-4ရက်ကြာတော့ပြဿနာရဲ့အမှန်တရားကိုခေါင်းဆောင်တွေကနားလည်လာပြီးကျန်းလင်းလုပ်ခဲ့တဲ့ဆွဆွဲချက်တွေကအချက်လက်တွေကိုလိုရာဆွဲပြီးဖန်တီးထားတာမှန်သိသွားတယ်ကျန်းလင်းရဲ့ထင်တယ်လို့ပြုတ်မှုပြီးသူ့အမျိုးတွေကိုမျက်နှာသာပေးပြုစုပြောထောင်ပေးနေရင်းမှာပဲလူတွေကိုသူ့စိတ်ကြိုက်အဆက်အသွယ်ဖြတ်ပြီးတောင်ဝန်ကနေဖယ်ရှားမှန်သိသွားကြတယ်အကြံဉာဏ်ပေးတဲ့ညီကိုမောင်နှမဆိုသူကဖိနှိပ်ဖယ်ခြင်းပြီးထုတ်ပယ်ခံရပြီးနောက်မှာတော့နောင်နာမရဘူးဖះရွေးချယ်ထားတဲ့လူတွေကိုထိန်းချုပ်ပြီးသူ့ကိုယ်ပိုင်နိုင်ငံစတင်မှုလှည့်ပြားပြီးထောင်ဖမ်းဆဲပဲသူကဆိုးရုပ်ပြီးဒုက္ခပေးတတ်တဲ့အန်တီခရစ်ပဲဟုတ်တယ်သူ
သူ့ကိုအသင်းတော်ကနေနှင်ထုတ်ဖို့ခေါင်းဆောင်တွေကဆောင်ရွက်စာတမ်းတွေပြင်ဆင်တယ်ဒါကိုကျမကြားတော့တကယ်တို့ထိခံခဲ့ရတယ်ဖះကတကယ်ဖြောင့်မတ်မှန်ကျမမြင်ခဲ့ရတယ် အာမင် ပြီးတော့အန်တီခရစ်တွေဘယ်လိုပဲဆိုးရပါစေသူတို့ရဲ့လွှမ်းမိုးမှုကရေရှည်ခံမှာမဟုတ်သလိုနောက်ဆုံးမှာဖះအိမ်တော်တဲ့သူတို့နေရာရှိမှာမဟုတ်ဘူးနောက်ဆုံးမှာဖော်ထုတ်ခံရပြီးဖះရွေးချယ်ထားတဲ့သူတွေရဲ့စွန့်ပစ်တာကိုထာဝရခံရမှာပဲ ဟုတ်တယ်အာမင် ကျမအယမ်းရှက်ပြီးအပြစ်ရှိတယ်လို့လည်းခံစားရတယ်ဖះကိုကျမမသိခဲ့တယ်လို့သူ့ကိုအထင်လွဲပြီးအပြစ်တင်မိတယ်အသင်းတော်ကလောကီဆန်တယ်လို့တွေးရင်ဖះကိုပြစ်မှားစော်ကားနေမိတာဒါပေမဲ့ဖះကကျမရဲ့အပြစ်တစ်ခုအပေါ်တော့ဝေမယူဘူးဒီပတ်ဝန်းကျင်ကိုတွေ့ကြုံဖို့ကျမကိုဆက်လမ်းပြခဲ့တယ်ဖះကိုကျမနည်းနည်းချင်ချင်ကျေးဇူးတင်မိတယ် ဟုတ်တယ် အာမ ဖ င် ခင်ရဲ့ကျေးဇူးတော်ပါပဲ နောက်ပိုင်းမှာညီကိုမောင်နှမတွေလည်းကျန်းလင်းကိုပိုင်းခြားသိမြင်လာပြီးအသင်းတော်ကနေသူ့ကိုနှင်ထုတ်ဖို့သဘောတူခဲ့ကြတယ် ကောင်းလိုက်တာ အန်တီခရစ်တယောက်နှင်ထုတ်ခံရရင်အယမ်းအားရစရာကောင်းတယ် အာမင် ညီကိုမောင်နှမတွေကအန်တီခရစ်ရဲ့လှည့်ပြားထိန်းချုပ်တာကိုမခံရတော့သလိုသူတို့တာဝန်တွေကိုလွတ်လွတ်လပ်လပ်ဖြည့်ဆည်းပြီးတမန်တရားအပေါ်မေတ္တာဟာရပြုနိုင်ခဲ့ကြတယ်ပုံမှန်အသင်းတော်အသက်တာကိုလည်းရှင်းတန်းနိုင်ခဲ့ကြတယ် ဖခင်ကျေးဇူးတော်ပဲ ကောင်းလိုက်တာ အန်တီခရစ်ရဲ့ဖိနှိပ်မှုနဲ့မမှန်ကန်တဲ့ဆွဆွဲမှုတွေကိုတွေ့ကြုံရတဲ့နောက်အန်တီခရစ်တွေကိုပိုင်းခြားမြင်လာတယ်လူတွေကိုသူတို့လှည့်ပြားဖျက်ဆီးပုံတွေကိုပေါ့သူတို့ရဲ့တမန်တရားကိုမုန်းတဲ့တဘာဝနဲ့အနှစ်သာရကိုတွေ့ခဲ့ရတယ်ဖခင်ရဲ့ဖြောင့်မတ်ခြင်းအနန္တတကုနဲ့ဉာဏ်ပညာကိုလည်းတွေ့ရတယ်တမန်တရားနဲ့ထိုးရင်းသိမြင်မှုရဖို့ဖခင်ကစာတန်ရဲ့ကောက်ကျစ်တဲ့အကြံစီတွေကိုအသုံးပြုတာပါ ဟုတ်တယ် ဒါမှစာတန်ရဲ့အမောင်ဆွမ်းအားကိုထိုးဖောက်လွတ်မြောက်ပြီးအန်တီခရစ်နဲ့ဆိုးရုပ်သူတွေကိုစွန့်ပစ်ပြီးသူရှိတကယ်ပြန်လာပြီးကျိုးနုံနာကိုင်နိုင်မှုအတွက်ပါ အာမင် ဖခင်ရဲ့ထုတ်ဖော်ပြခြင်းကတဆင့်ကျမရဲ့ဖောက်ပြန်ပျက်စီးတဲ့စိတ်သဘောထားအကြောင်းနည်းနည်းနဲ့ကျမအရန်တကူကောင်းဆန်ပြီးဆက်ဆုပ်စရာဖြစ်ပုံကိုလည်းသိခဲ့ရတယ်ဇာတိပဂတိကိုတစ္ဆာပြတ်ပြီးဖခင်နှုတ်ကပတ်တော်တွေအတိုင်းလက်တွေ့လှုပ်ဆောင်ရာကနေလာတဲ့ညီသက်ချင်းနဲ့လွတ်လပ်မှုကိုကျမတွေ့ကြုံခဲ့ရတယ် ဖခင်ရဲ့ကျေးဇူးတော်ပဲ ဒီအတွေ့အကြုံကတဆင့်အဆင်ပြေတဲ့အချိန်နဲ့အဆင်မပြေတဲ့အချိန်တွေမှာဖခင်ရဲ့ခွင့်ပြုချက်အမြဲရှိတယ်ဆိုတာကိုလည်းသင်ယူခဲ့ရတယ်။ဒါကကျမတို့ကိုဖခင်ဆောင်လင်းစေပြီးကယ်တင်တဲ့ပုံဖြစ်တယ် ဖခင်ကျေး ကျေး ဇူး ဇူး တော် တော် ပဲ ပဲ ဖခင်ရဲ့အမှုတော်ကလက်တွေ့ကြပြီးအမြောင်မြင်ရှိတယ် ။အနန္တတကုရှင်ဖခင်သခင်ကိုကျေးဇူးတင်ပါတယ်